အားလုံးမင်္ဂလာပါအခုသင်ခန်းစာမှာကျွန်တော်ရှင်းပြမှာပဲဗာလဲဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့လက်တမှာကျွန်တော်တို့ဒီ digital ocean ပြီးတဲ့ဟို cloud file ကိုကျွန်တော်တို့ဆွေးနွေးနေတယ်အခုသင်ခန်းစာမှာကျွန်တော်ဗာလဲဆိုတော့ကျွန်တော်လက်ရှိရှိပြီးသားကိုယ့်ရဲ့ VNA droplet တွေအဲ့ကောင်တွေရဲ့ sizing ကိုကျွန်တော်ပြန်ပြီးရောဟိုဟာပေါ့အဓိက size ကိုတိုးကြည့်မှာပေါ့အားပါတော့အများကြီးဒီလက်တစ်ခုလုံးမှာကျွန်တော်လုပ်ခဲ့တဲ့ droplet ရဲ့ specification က memory 1 gig နဲ့ headed 20အဲ့ဒီ 25 gig အဲ့ဒါပဲကျွန်တော်လုပ်ခဲ့တကယ်လို့များကိုယ့်ရဲ့ server ရဲ့ spec ကနှိမ့်လာတယ်ဆိုရင်ကျွန်တော် x spec ကိုညှိနေတယ်ညှိနေတယ်ဆိုကျွန်တော်ဘာလုပ်လဲအစ်စ် droplet တစ်ခုကိုစောက်เสียရမလို့လက်ရှိရှိပြီးသား current droplet တစ်ခုကိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့ CPU တိုးလို့ရတယ် memory တိုးလို့ရတယ် hard disk space တွေ extend လုပ်လို့ရတယ်ဒါတွေအကုန်လုံးကျွန်တော် resize ပြန်လုပ်လို့ရတယ်ဒါကိုဆွေးနွေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ negotiate စာကကျွန်တော်အနေဆုံးတလောက် $5 ဟိုပဲကျွန်တော်ဝယ်ခဲ့တယ်အခုဒီတက်ပုံမြင့်တဲ့ CPU memory ပုံများရဲ့ဟို droplet ကိုကျွန်တော်ပို့ပြီးတော့မြင့်ကြည့်မယ်ပေါ့နော် hard disk ကလည်းကျွန်တော် 25GB ပဲရှိပြီးခဲ့တယ်မှာအခုမှကျွန်တော်ရဲ့ဒီ requirement ပို့ပြီးများလာ hard disk ကလည်း 50GB လောက်လိုလာပြီဒါကြောင့်ကျွန်တော်တို့လက်ရှိစာလက်ရှိ droplet ကြီးကိုဖြတ်เสียရမလို့အတက်ဆောက်เสียရမလို့ပဲ ਨੇ ရှိပြီးသား droplet ကိုပဲ droplet ကိုပဲကျွန်တော်ဘာလုပ်မလဲဆိုတော့အဆင်ပြေမယ်ဒါကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်နော်သွားတော့မယ်နေရာကျွန်တော်ရဲ့ droplet တွေဝင်ပြီးလို့ရှိရင်ဒီမှာ resize ဆိုတဲ့နေရာမှာရှင်းမယ်ဒီ site မှာတော့ပြလုပ်ပြရမှာเนาะโอเคတစ်ချက်တော့ကြည့်အောင်ကျွန်တော်တို့အခုလက်ရှိမှာကျွန်တော်ရဲ့ droplet တစ်ခုရှိပါတယ် server 01ဆို droplet တစ်ခုရှိတယ်ဒီကောင်က memory 1 gig နဲ့ headed 25 gig ယူထားတယ်ဒီမှာတော့ကျွန်တော်တို့ server 01ဆိုပြီးရှိရင် 1 gig 25 gig โอเคဒီမှာသူ့ရဲ့ဒါဆိုကျွန်တော်ချက် server ထဲမှာလည်းချက်ဝင်စစ်ကြည့်မယ်เนาะโอเคရောက်ရင်ကျွန်တော် CPU နဲ့ memory ကြီးမယ် LS8W โอเคဒီမှာရှိရတာကြီးကြာလာတော့အကောင်ပေါ်တော့ကြည့်ကျွန်တော်တို့ဒီမှာ CPU မြင်ရမယ် CPU 2 GHz နောက်ပြီးတော့ကျွန်တော်တို့ဒီ memory က RAM က 1 GB ဒါကလက်ရှိရှိရဲ့ CPU နဲ့ memory ပေါ့နော်โอเคကျွန်တော် hard disk ကိုစစ်ကြည့်အောင် DF-H header 210โอเคကျွန်တော်တို့ total ကဘယ်လောက်ရှိလဲဆိုတော့ခုနကျွန်တော်ပြောခဲ့သလို 25GB ရှိပါတော့လက်ရှိ 25GB ကအဆင်မပြေတော့ဘူးကျွန်တော်ထပ်ပြီးတော့တိုးချင်တယ်ဆိုရင်အခုကျွန်တော် 50GB မှာဆင်ပြေဆိုကျွန်တော် 50GB ကိုတိုးကြည့်မယ်နော်โอเคအားဆိုရင်ကျွန်တော်တို့ဒီ server ရဲ့ချက်ဝင်မယ်အခု data မပြတ်ဘူးเนาะကျွန်တော် data ပြတ်ပြတ်တူးလို့ရတယ်အခုတော့ရှိပါတယ်မလုပ်အောင်လို့ဆိုတော့ကျွန်တော်ကကိုယ့်ရဲ့ droplet နဲ့ပတ်သက်ပြီး resize လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အတိုးလျှောက်လုပ်ချင်ရင်ကျွန်တော်ကတကယ်ကျွန်တော် brand ရဲ့ droplet ကိုပိတ်မှရမှာအောင်းနိုင်မရှိတော့မရပါဘူးထောင်းနိုင်ရှိမှရပါပါ Okay ကျွန်တော်အရင်ဆုံး CPU ရဲ့ RAM ရေတူးကြည့်မယ်နော်ဒါမှမဟုတ်ကျွန်တော်အကုန်တူးကြည့်မယ် CPU ရော RAM ရောဘက်တရီကိုတူးကြည့်မယ်နော် Okay တခုတော့ရှိရင်တော့ကျွန်တော်က CPU နဲ့ memory ပြန်တူးလျှောက်လုပ်လို့ရပါမယ် hard disk ကိုတော့တူးလျှောက်လုပ်လို့မရအောင်နော် hard disk ဆိုကျွန်တော် resizable ဒါ not reversible ပြန်သွားလို့မရအောင်နော်တခုတော့တည်ထားမယ် okay ပထမဝယ်ခဲ့တာကျွန်တော် $5 အခုကျွန်တော်က $10 တူးကြည့်မယ် hard disk က90 CPU နဲ့ CPU တစ်လုံးနဲ့ memory 2 gig သူကျွန်တော်ဆက်လက်မှတ်လိုက်မယ်ပြီးသွားရင် resize တမန်တော့ကျွန်တော်ဆောင်မယ်Okay droplet have been resize or to be ပါပြီအော်ပေါ်တော့ကြည့်ကြည့်အောင်ဒီမှာလည်းတောင်းပါရနော် 2GB ရဲ့ heading 50 Okay ကျွန်တော် server ကိုတစ်ချက်ပြန်ဝင်ကြည့်မယ် Oh sorry ကျွန်တော်ဘာမှဖွင့်ရသေးတယ်နော်ဘာပြန်ဖွင့်မယ်ဒီမှာလည်း power pack ဖွင့်လို့ရရနော်ဘာပြန်ဖွင့်မယ်အခုကကျွန်တော် droplet လေးကကျွန်တော် site ကတိုးသွားပြီ
memory 2k ဖြစ်သွားပြီ hard disk 50k ဖြစ်သွားပြီเนาะ okay ဒါဆိုကျွန်တော်တစ်ချက်ပြန်ပြီးတော့ပြန် login ဝင်ကြည့်မယ်ကိစ္စအောင်ပုံလာနေဦးအောင်ပုံလာပြီရပြီ root အရင်တော့ကျွန်တော် hard disk ကိုဆက်ကြည့်မယ်เนาะ df - h adapt to there okay ဒီမှာဒီကျွန်တော်တို့50 GB ဖြစ်သွားပြီเนาะ okay cpu နဲ့ cpu ရောအဓိက memory ပေါ့เนาะ memory တော့ကြီးကြီးအောင် ram memory ကကျွန်တော် 2 GB ဖြစ်သွားပြီเนาะဒါဆိုကျွန်တော်တို့ပြောင်းလိုက်တယ် reset လုပ်ရတာရပြီเนาะ okay အဓိကကျွန်တော်ဒီသင်္ကန်းတော့ပြောချင်တာကကျွန်တော်တို့ဒီကိုယ့်ရဲ့ CPU droplet ကို data မပြတ်စည်းနေပဲねကျွန်တော်က cpu နဲ့ memory တိုးလို့ရတယ်ဟက်ဒစ်စပီဒ်ကိုကျွန်တော် extend လုပ်ရဒါမျိုးကိုကျွန်တော်ဒီကပြောချင်တာပါ။ Okay အဲ့ဆိုရင်ကျွန်တော်ဒီသင်ခန်းစာကိုဒီမှာခဏရေးလိုက်မယ်နော်။